ခုနကစစ်မောင်းတဲ့အနိုင်ရရှိတာပါတယ်ဘယ်ခေကြောင်းသားအသက်မှာနိုင်တဲ့ဖိုင်တဲ့မှာဖြစ်ပါတယ်ဘယ်ကျွန်တော်စင်ပေါင်းသိနိုင်တော့ပါလေเต็มมาอูดิดิญาอภิเข้ามาบาอุยินบัวอ่ะปะกันปะกันกูซาพี่กูจั่วตรงไหนวะเว้ยเต็มมาเว้ยอ่ะเต็มมาเว้ย
ကျော်ကြီးမခန့်ကမ်းမဲ့လူမရှိတော့ပါဘူးပါနေပါကူအဝေးပါဗရမပွဲကြော်ရွနိုင်ပါပါလေအဲဆီမီဖိုင်နယ်ပါဖိုင်နယ်မှာစောင့်နေတဲ့တသိရှိပါလေခူးချင်းညာတော့လက်ကလေးပါကျော်ကြီးတို့က16ခေချောင်းသား14ပါ
ာဘက်ကဖိုက်တာကိုဘတ်တပ်ပါမန်လေးရပါမပြောပြပါဘူးလေဒီလားလိမ့်မလားဆိုတော့ဘာလို့ကောင်းလဲ။ဟယ်။ဟယ်။အကောင်ကြီးလည်းဖုန်းနေရာမရှိတော့ဘူး။ဟေး။ပထမပွဲက25နဲ့ဂိမ်းသွားတာပါ။အမှတ်တွဲပြီးတော့။မြမဖုန်းနဲ့မလို့ကိုလိုက်လွင်နေမလို့ပြလို့စင်မပြလို့ပါကို။ Okay ပါကိုဦးကြောင်ကြရဲ့။ဒီပါရဗျာပုံရင်းတွေ့နေရလို့ပကိုကြိုရဲ16မှတ်ပါခေချောင်းသား15မှတ်ပလိမ့်မလေးမပါပါပြလိမ့်မလေးအခုပြောနေတာပါ။အိုးရောက်တွေကကိုကျွတ်တို့စောင့်နေပါဖိုင်နေမှာ၂ရောက်တွေကတော့ခင်ကျောင်းသားပါနော်နေရှင်နမခရလပါကိုရေဟုတ်ကဲ့ပါခမရကူလိုက်လွင်မင်းနေပါခမရပြတ်ဘောပြတ်ဘောကြီးဟောပါပြီလို့
တိတ်တည်းနည်းနည်းဘဝခတ်တတ်ပါကိုယ်ကိုညာစုပါ၏ညာလည်းဘာမှဖြစ်တော့စားပတိလည်းဘာမှမလုပ်လို့မရဘူးကိုကြုံမျိုးနွားနဲ့ပွဲပြနေနိုင်ပါ့ခင်ဗျဖိုင်နေတော့ပါဘာကြီးဒီဘာကမြတ်လိမ့်မို့ပါ